रहती है। မင်္ဂလာညချမ်းပါရှင်မင်္ဂလာပါရှင်ဘဝကိုတမိုးထားရင်အချိန်ကိုတမိုးထားရမည်မင်္ဂလာပါရှင်မင်းကိုဟုတ်ကျေးဇူးတင်ပါတယ်ရှင်မိုးကြီးမင်္ဂလာပါရှင်မင်္ဂလာညချမ်းလေးဖြစ်ပါစေရှင်အာနေဆန်းမင်္ဂလာညချမ်းပါ။ဟုတ်ကဲ့မင်္ဂလာညချမ်းပါရှင်။တွေ့ရတာဝမ်းသာပါရဲ့ရှင်။ပါချော့မင်္ဂလာပါရှင်။သမီးဒီညမှာဘဘွားဓမ္မမာကြီးတည်ဆိုခဲ့တဲ့ရောင်နောက်စုံပါဆိုတဲ့သရှင်လေးကိုဖြည်းဖြည်းတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။လူနည်းနည်းများလေးဖြစ်သွားအောင်ဆောင်ဝေဦးမယ်နော်။ဟုတ်ကဲ့ရှင်။โอเคตีပြมาပါရှင်ဘွားတို့တမိုးထားရမယ်ตีပြมาပါရှင်ညန္တာโอเคမင်္ဂလာပါရှင်သချင်းချစ်သူဆစ်ဆရာကောင်းပါလေကျေးဇူးတင်ပါတယ်ရှင်စုစုထွေโอเคနေကောင်းပါရဲ့ရှင်ဟုတ်ကဲ့ပါโอเคပါရှင်ခဏနေตีပြပါမယ်ရှင်โอเคပါနာမည်ကတာချโอเคပါရှင်ဦးမြင့်ဝေမင်္ဂလာပါရှင်ဟောမမဟေမာမင်္ဂလာပါမမမင်္ဂလာပါโอเคอาบิเนี่ยเจซุติมาเลยရှင်อารมณ์มิงลาပါရှင်โอเคပါရှင်โอเคอามูตูโอเคมิงลาပါရှင်ชิตูโกเด้โอเคมิงลาပါရှင်เอาอาบิเนี่ยเจซุติมาเลยရှင်โอเคရှင်โอเคပါมาซ่าดีပါโอရှင်โอเคมิงลาပါရှင်เจซุติมาเลยโอเคเจซุติมาเลยရှင်โอเคมิงลาญาจันนี่ဖြစ်ပါစေရှင်ねလူเนเน่များလို့ရှင်ตมิกาพ่อพ่อရဲ့พ่อพ่อတော်မမရေးဆိုခဲ့ရေရောင်းတော့ဆုံးပါဆိုတဲ့ရှင်လေးကိုပြည်ပြင်းဆက်ပြပါမယ်ရှင်အပိကြပါအောင်เนาะโอเคရှင်โอเคมิงลาပါရှင်ชิสุติมาเลยရှင်โอเคပါมิงลาပါရှင်နောက်နေ့ဒီမှာလဲဒီလိုညနေ6နာရီပေါ့เนาะညနေ6နာရီဆိုလို့ရှင်တမီးနဲ့အခုလိုမျိုးစကားလာပြောလဲပါရှင်ပြီးတော့လာပြီးတော့လဲတမီးတီးရဲ့ဆောင်းတန်လေးကိုလဲလာနားဆင်ပေးကြပါရှင်တရက်တလပိုင်း9ရက်ပေါ့เนาะတလပိုင်း9ရက်တမီးမွေးနေ့ကြလို့ရှင်လဲတမီးနဲ့အတူတူမွေးနေ့ပွဲလေးကိုအတူတူပါဝင်ဆင်နွှဲဖို့ဖိတ်ခေါ်ခြင်းပါရဲ့ရှင်အတန်ကောင်းလေကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအတန်နေနဲ့တိုးနေရလားရှင်အတန်းအကုန်ပဲရှင်ချစ်တင်ပါရဲ့ရှင်โอเคချစ်တင်ပါရဲ့ရှင်အဲချစ်ဖို့ကချစ်တင်ပါရဲ့ရှင်โอเคပုံမှန် live လေးလွှင့်ပေးပါမယ်ရှင်အခုညနေ6နာရီပေါ့เนาะဒီလိုမျိုးညနေ6နာရီတိုင်းမှာသမီးတချင်းတပုံးနဲ့အတူအခုလိုမျိုးစကားပြောပေးပါမယ်ရှင်ညနေ6နာရီတိုင်းဒီကိုလာခဲ့ပေးပါရှင်သမီးတီးရဲ့တချင်းလေးတွေကိုနားဆင်ပေးပြီးရောသမီးကိုအားပေးပေးပါရှင်လူရာရှိရင်လည်းဝေဖန်ပေးကြပါရှင်။ဟုတ်ကဲ့ပါရှင်။အဲလူရာလေးရှိရင်လည်းဝေဖန်ပြီးတော့အကြံပြုပေးပါရှင်။ဘာလေးလိုအပ်တယ်ဆိုတာကိုလည်းအကြံပြုပေးနိုင်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။โอเคကျေးဇူးတင်ပါတယ်အားပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ဝေလက်တော်လေးဆင်။မင်္ဂလာညချမ်းပါဗျာ။မင်္ဂလာညချမ်းပါ။အောင်မြင်ပါစေ PS နဲ့ပြပြစီရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်တယ်ရှင်အတန်းကနည်းနည်းတိုးနေရရှင်ဟိုဒီဘက်ကအင်အားလေးနည်းနည်းလေးပဲဖြစ်တော့ကြာအတန်းလေးနည်းနည်းတိုးနေပါတယ်တောင်းပန်ပါတယ်ရှင်မိတန်ကိုတကယ်ပြောโอเคကျေးဇူးများကြီးတင်ပါတယ်ရှင်ခါလေးနဲ့ကျေးဇူးတင်ပါတယ်ရှင်မလိုဘူးလားခါလေးလိုက်ပေါ့ရှင်ရေအဲတော့သမီးဖုန်းလက်ပေးပါမယ်ရှင်
ケーは見かなわしん。BS ネビビアシーシンササヤンガシン。ケーは、モジータニアニアビニチルデマイシン。ケーは、ケーは、ロワピャンチェナヨンティジューザバメシン。ケー、チェミアシー、BS ネビビアシーシン。ケーはシン。チェミアイデマイシン。သမီးကဖွားဖွားတော်မာကြီးဒီဆိုခဲ့တယ်။ရောင်နောက်စရုံးပါဆိုတဲ့ရှင်လေးနဲ့ဖြည့်ပြီးတင်ဆက်ရှင်ပါရဲ့ရှင်။အားလုံးလားတော်တော်ဆင်ပြေကြပါအောင်ရှင်။ဆက်တင်ပါရဲ့ရှင်Talking to me.
ရှင်တမီးကိုအားပေးခဲ့ကြတဲ့တမီးချစ်တဲ့ပရိသတ်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်နောက်နေ့နောက်နေ့တွေမှာလေညနေတိုင်း6နာရီမှာအခုလိုမျိုးလာရောက်စကားပြောပြီးပြီးတော့တမီးဒီဆိုတဲ့သချင်းလေးတွေကိုလာရောက်နားဆင်ပြီးကြဖို့တမီးကဖိတ်ခေါ်ပါရစေရှင်โอเคค่ะเจซุไม่ได้ติมาเลยရှင်โอเคเจซุติมามาเฮมาเจซุติมาเลยရှင်โอเคပါရှင်နောက်နေ့နောက်နေ့ဒီမှာလေ6နာရီကိုညနေ6နာရီကိုလာခဲ့ပြီးကိုဖိတ်ခေါ်ပါရယ်เนาะโอเคပါရှင်တမီးလူရာရေးရှိလို့ရှင်လဲဝေဖန်ကြံပြုပေးနိုင်ပါတယ်ရှင်โอเคเจซุติมาเลยရှင်တမီးอ่ะปัญญาရှင်ဖြစ်ပါ ਉ ရှင်အခုမှပညာသင်နေတဲ့အရွယ်လေးပါရှင်အားကြောင့်မလို့သမီးလိုအပ်တာများရှိရင်သမီးမှာလိုအပ်ချက်တွေများရှိလို့ရှိရင်ဝေဖန်ထောက်ပြပြီးတော့လေအကြံပေးနိုင်ပါတယ်ရှင်ဟုတ်ကဲ့သမီးစိတ်မဆိုးပါဘူးရှင်ဟုတ်ကဲ့ပါပြပြပေးနိုင်ပါတယ်ရှင်အားပေးနေပါမယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်โอเคပါဒီနေ့ဟိုမနေ့ပြန်ညနေ6နာရီမှာတီးစီရင်တဲ့တရှင်းများရှိလို့ရှင်လေအခုလက်ရှိ live ခဲမှာတင်ကွန်မန့်လေးလေးမှာရေးပေးသွားနိုင်ပါတယ်ရှင်အဲ့ထဲမှာမှအများဆုံးကောက်ဆွဲတဲ့တရှင်ကိုဒီမနေ့ပြန်ညနေမှာတီးပြသွားပါမယ်ရှင်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ညနေပါရှင်မင်္ဂလာပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရင်လေဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုလက်ဟုတ်ကဲ့ကိုလက်ပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်တနိဒာမထူးခြားတာလေးတွေမမဟေမတနိဒာမထူးခြားတာလေးတွေကတော့မနေ့ခင်းဆိုလို့ရှိရင်ဟိုမနေ့ခင်းဆိုလို့ရှိရင်ရဏတင်တာဆက်ပါတယ်မနေ့ခင်းဆိုလို့ရှိရင်ညီမတို့မျိုးလုံးနှလုံးပွင့်ပါတယ်ပြီးလို့ရှိရင်အရာထားပါတယ်နာတဲ့တော်တိုက်ပါရဲ့ဖျားရည်ကျင်းကြပါရဲ့ပြီးလို့ရှင်တော့တောင်းကြည့်ပါရဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျေးဇူးရိုက်တင်ပါရဲ့ရှင်ဒီနေ့ကတော့ထူးထူးခြားခြားတိတ်တော့မလုပ်ဖြစ်ပါဘူးရှင်ဒီနေ့သချင်းလေးတွေပေါ့နော်သမီးရထားတဲ့သချင်းလေးဒီကိုပြန်ကြည့်ဖြစ်ပါရဲ့ပြီးခါကျတော့သမီးတိတ်မကြခင်မှာအခုပေါ့နော်မမဟိမာရုနဲ့အတူဒီဟာဂျပန်ပေါ့နော်ဂျပန်သချင်းလေးပေါ့ပြောမယ်ဆိုတော့မမဟိမာရုရဲ့ GMCC ဆရာကတော့ဝင်းမှာသမီးဟိုဖြောပြခြင်းတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီအလကပါကြီးဆိုတဲ့သချင်းလေးနဲ့ဆင်တူတယ်ပေါ့နော်ဒီဂျပန်သချင်းပေါ့နော်အဲဂျပန်သချင်းလေးတပုတ်လို့ထားပါတယ်ပြီးတော့နောက်တစ်ခုကတော့နောက်ဂျပန်သချင်းလေးတပုတ်လို့ထားပါဂျပန်သချင်းနှစ်ပုတ်လို့ထားပါရဲ့ရှင်အဲသချင်းလေးနှစ်ပုတ်ကိုလည်းသမီးတိတ်မကြခင်မှာတင်ပေးမှာပါရှင်အဲကြာရင်လည်းသမီးအားပေးကြပါအောင်လို့သမီးကဒီနေရာနေပြီးတော့ဖိတ်ခေါ်ပါရစီရှင်လူရာလေးရှင်ရင်လေသမီးကိုအဲ့ဟိုနော်အဲ့တချင်းရဲ့ကွန်မန့်လေးတွေမှာလူရာလေးရှင်ရင်လေထောက်ပြသွားပေးနိုင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရွှေကြည်တမဟုတ်ကဲ့ပါရှင်သမီးစူးစမ်းထားလိုက်ပါမယ်ရှင်ရှင်ငယ်ကြည့်လိုက်မယ်လေဆိုပြပါမယ်ရှင်ဟုတ်ကဲ့ပါပရိသတ်ကြီးနော်သမီးချစ်တဲ့ပရိသတ်ကြီးသမီးကိုဒီညနေ6နာရီမှာပြောတင်တဲ့စကားကြီးအားလုံးကိုလာရောက်ပြောနိုင်ပါတယ်ရှင်ဟုတ်ကဲ့ပါโอเคค่ะอาพี่เอ่อด้วยเจซูมายให้ติมมาเลยโอเคชวนแล้วเช่นกันพี่โอเคพี่เอสเนี่ยพี่พี่อาดีสิโอเคค่ะရှင်อาพี่เนี่ยด้วยเจซูมายให้ติมมาเลยရှင်နောက်လဲဆက်လက်ပြီးတော့อาพี่จะပါအောင်လို့ตะมี้ทีเนี่ยนี่ต้องสู้ပါးสิရှင်ตะมี้เนี่ยဆက်လက်ပြီးช่วยซ้อมมาပါရှင်โอเคค่ะโอเคค่ะရှင်အာသမီးရဲ့ကိုပိုင်တိတက်လေးလည်းဆိုပေးပါမယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ပြီကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ညွန်နေကြပါရှင်ညွန်နေကြပါညွန်ပြီးအတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါပေါ်ရင်သားဟုတ်ကဲ့ပါအရင်ချောင်းဒီပိုင်ကျေးဇူးများကြီးတင်ပါတယ်ရှင်အခုတော့အရန်ဝနေလို့ပါရှင်ဝေချနေလေးပါလေးများရှိလို့ရှင်လည်းသမီးကိုပြောပြသွားနိုင်ပါတယ်ရှင်အဝေးချရဲဆိုတဲ့ညမှာတော့သမီးကိုပေါ့နော်ဟိုပြင်းပြင်းထန်ထန်နေရတော့သမီးမရပါဘူးရှင်အစားတော့စားပြီးတော့ဟိုအစားတော့ငလျားစားပြီးဝေးချလို့ရတဲ့ဒီလေးရှိရင်တော့လမ်းညွှန်ပေးပါအောင်ရှင်ညွှန်နေပါမယ်နော်ဟုတ်ကဲ့ပါရှင်သမီးကိုချစ်တဲ့ဆိုလို့ရှင်သမီးချစ်တဲ့ပရိသတ်ကြီးကသမီးကိုသမီးရဲ့ဒီ live လေးတွေကို like and share လေးလုပ်ပေးပါ public နဲ့ share ပေးကြပါရှင်သ
တပိညာနေ့တိုင်းဆယ်ညနေ6နာရီတိုင်းမှာစုပြပြီးသားပါမယ်ရှင်စကားလေးပြောပြပါမယ်ရှင်ဟုတ်ကဲ့ပါဘွားတန်တရားလေးဟုတ်ကဲ့စုပြပါမယ်ဟုတ်ပါတယ်ပြောင်းနေတာဟုတ်ပါတယ်ရှင်ပြောင်းနေပါတယ်ပြောင်းနေရတခြားတော့မဟုတ်ပါဘူးရှင်တမိဖုံးပျောက်သွားကြတဲ့ရနေပြီးတော့ဗောနော်အဆက်တွေလေးပြတ်သွားပါတယ်ရှင်ဟုတ်ကဲ့ပါကဲပါရှင်အခုကဆက်ပြီးတော့တမိပြန်ပြီးတော့ချိတ်ဆက်မိအောင်လည်းပြန်ပြီးကြိုးစားပါမယ်ရှင်ဟုတ်ကဲ့ဆက်လက်ပြီးတော့လည်းကြိုးစားတော့ပါမယ်အာဒီထက်ဒီထက်ဗောနော်ဒီထက်ဒီထက်လည်းဟိုအပိယဂျိုးနဲ့တဲ့သူတယောက်ဖြစ်လာအောင်လည်းဆက်ပြီးကြိုးစားတော့ပါမယ်ရှင်ပညာလည်းဆက်လက်ပြီးတင်ပေးပါမယ်ရှင်ဟုတ်ကဲ့ပါရှင်ကဲပါကျေးဇူးများတင်ပါတယ်ရှင်အခုလက်ရှိကတော့သမီးကဂျပန်စာလေးလေ့လာနေတာဖြစ်ပါတယ်ဆိုတော့မမဟေမာဆိုတော့သမီးဂျပန်စာလေ့လာလို့ရအောင်အရင်ဆုံးပေါ့နော်ကူညီပေးခဲ့တဲ့မမဖြစ်ပါတယ်ရှင်ဂျပန်နိုင်ငံကနေကိုပဲသမီးကိုအားပေးနေတာဖြစ်ပါတယ်မမဟေမာကိုလည်းကျေးဇူးများတင်ပါတယ်ရှင်ဂျပန်စာလေးလေ့လာနေတာဖြစ်တဲ့အတွက်ကြောင့်မလို့အဲသမီးကိုအကုန်လုံးပေါ့နော်အားပေးကြပါအောင်ရှင်သိမကြခင်မှာလေဂျပန်တရှင်လေးဆိုမှဖြစ်တဲ့အကြောင်းလို့ဂျပန်စကားနားလည်ရသူများရှိလို့ရှိရင်မှားတာလေးများရှိလို့ရှိရင်လည်းထောက်ပြပေးပါရှင်ဟုတ်ကဲ့ပါမဝပါဘူးတဲ့ဝမ်းသာကြဟိုကျေးဇူးတင်ပါတယ်ရှင်ဒီပြားရမ်းဝါနေလို့တဲ့တကားပေါင်းနဲ့မဆက်တော့ဘူးဆိုပြီးအများနဲ့ပြောနေပါတယ်ဟုတ်ကဲ့ပါဟိုဟိုင်းမင်္ဂလာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ရှင်ပေါ်ပါတယ်ရှင်သမီးကိုချစ်လို့ရှိရင်ရှယ်ပေးကြပါ public နဲ့ရှယ်ပေးကြပါနော်ဟုတ်ကဲ့ပါရှင်အခုအပိယချူနဲ့ကိုကျူစားတော့ပါမယ်ဟုတ်ကဲ့ပါရှင်အိမ်ဒီရောင်လေးနဲ့လိုက်တယ်လားမအဲကျေးဇူးတင်ပါရမရယ်ဟုတ်ကဲ့ပါအော်မွေးနေ့မှာပြောပါစီတဲ့ကျေးဇူးတင်ပါရယ် PS နဲ့ပြပြရစီရှင်အတလာပိုင်း9ရက်နေ့ပါရှင်သမီးမွေးနေ့တလာပိုင်း9ရက်နေ့မှာလေသမီးဟိုဒီသမီးချရတဲ့ပိတ်သက်ကြီးနဲ့အတူသမီးရဲ့မွေးနေ့တနေ့လုံးမှာတချင်းနေဆိုကြမယ်ပြောကြမယ်တီးကြမယ်အာကကြမယ်အာပြောမွေးနေ့ပွဲလေးကိုပြောရှင်းရှင်းလေးဆင်နေပြရစီရှင်အဲအကုန်လုံးပေါ့နော်သမီးရဲ့တလာပိုင်း9ရက်နေ့မွေးနေ့ပွဲလေးကိုလည်းအခုလိုမျိုးပေါ့နော် live လေးလွှင့်မှာပါအဲ့မှာလည်းလာပြီးတော့အားပေးကြပါအောင်လို့သမီးရဲ့တရားနေပြောဖိတ်ခေါ်ပြရစီရှင်အာမမဒီဘယ်လိုပြောပြပါဒီဘယ်လိုများပြောတတ်ပါဦးရှင်ကိုယ့်ကိုယ်တော့မိတ်ဆက်တတ်ပါရဲ့ရှင်မိတ်ဆက်ပြပါမယ်こんばんは。はじめまして。私の名前はマニダです。どうぞよろしくお願いします。ジズでまれママ。まだ死ぬママこの番の。OK ママ。OK わ。あの新芸地でも倒れてる皆ばれ。胸片年に6代じゃるしてみ。新芸地でもそれ親類をပြန်ပြီးတော့ဆိုပေးပါမယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမမကျေးဇူးတင်ပါတယ်ဝင်းဒီပွဲလည်းအားပေးနေမယ်ကျေးဇူးတင်ပါတယ်ရှင်ကြကြောကဲ့ကျေးဇူးတင်ပါတယ်တီဟာထောက်ရအောင်မြန်မာစီသမီးရေအမြဲအားပေးနေမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဘောဘကိဟုတ်ပါရောဝါလုံးနေလို့ပါရှင်အားဟိမတော်လိုက်တာကျေးဇူးတင်ပါတယ်ရှင်ဟုတ်ပါတယ်စင်ကုန်မတွေ့ရကြပါဘူးဟုတ်ပါတယ်ရှင်မတွေ့ရကြပါဘူးရှင်ဟုတ်ကဲ့ပါမမကျေးဇူးတင်ရန်တက်နေပြီလားသမီးမကျေးဇူးတင်ပါရဲ့မကျေးဇူးတင်ပါရဲ့ရှင်ဟုတ်ကဲ့ပါပြရရဝမ်းသာပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီဘက်တွေရန်တက်နေပြီမမမြောက်နေပြီအော်မခိုင်လေးဟုတ်ကဲ့ပါနာမည်ခေါ်ပေးပါရဲ့ရှင်ဟုတ်ကဲ့ပါရှင်နိုင်လင်းချောနဲ့ okay ပြောရှင်းပါစီ PS နဲ့ပြပြရစီရှင်အမုံမဲရင်ခွေ okay မင်္ဂလာပါရှင်okay ပါဆောင်ပြေပါ okay ပါရှင်ကျေးဇူးပါ okay ပါရှင်ပြောပါရဲ့မောင်မြင့်ခိုင် okay ပါပြန်ပြောပါရဲ့နော်ဟိုမမြင်လိုက်လို့ပါရှင် okay ပါမမြင်လိုက်လို့ကြော်ပြီးတော့မပြောမိရရှင်လည်းခွန့်လို့ပြပါရှင် okay တောင်းပါပါတယ် okay ပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါညီမလေးအပင်းနေမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအော်ဂျပန်တရှင်လေးကိုအမီလေးအနေနဲ့သမီးစုပြပါမယ်ရှင်အခုလူတွေအများကြီးကလည်းကြည်နေကြတာဆိုတော့သမီးကအားတက်သွားတယ်အဲ့ဒါကြောင့်မလို့ဂျပန်တရှင်လေးအဲဂျပန်တရှင်လေးပေါ့နော်အဲ့ဒါလေးကိုမှ
အလားကပါမြေတချင်းလေးနဲ့တွဲထားပါတယ်ပြီးတော့သမီးအခုလက်ရှိအောင်မြင်ထားတဲ့ဒီကိုဗစ်ပေါ့နော်ကိုဗစ်တချင်းလေးကိုကိုဗစ်တချင်း၃ပိုက်ရင်မြန်မာတချင်း၃ပိုက်ရင်နဲ့တွဲပြီးတော့ဂျမဲတချင်း၆ပိုက်နဲ့ပေါင်းထားပါတယ်ရှင်နားဆင်ပြီးကြပါအောင်ရှင်သမီးရလေးကိုဆွပြပါမယ်ရှင်ဟမ်ဂျမဲတချင်းလေးဟုတ်ကဲ့အပြစ်တင်ရအကဲပါကျေးဇူးများကျေးဇူးပါရှင်ဒီမဲ့စားသားလေးရလုံးမရသေးလို့ပါအဲ့နည်းနောက်ဆုံးပြီလားဒီနောက်ဆုံးပြီအကဲပါကျေးဇူးတင်ပါရှင်ပြီးရပြီဟုတ်ပါရဲ့စုတွေကများပါရဲ့ရှင်သူငယ်တန်းကလေးကရခဲ့ပါရဲ့ရှင်အများကြီးရောမဟုတ်ပါဘူးနော်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဝေဝါယူပြီဒီလိုဆောင်ပါဟုတ်ကဲ့ပါရှင်အေးနားဆင်ပြီးကြပါအောင်ရှင်ဟုတ်ကဲ့ပါI'm not here.
ဒါပဲလို့ဆိုတော့အဲ့နေရာမှာမားလာလေးရှိလို့ရှင်လဲခွန်းလေးဝေးဖို့ဒီနေရာနေပဲတောင်းပန်ပါလေရှင်ဂျပန်လူတစ်မျိုးမြန်မာလူတစ်မျိုးနဲ့ကိုဗစ်လို့ရောသုံးမျိုးဆိုသွားတာဖြစ်ပါလေရှင်အဲဂျပန်လူတစ်ပိုက်ဆိုပါရယ်ပြီးရခါကြတော့အလှကပါမီဆိုတဲ့တချင်းလေးရဲ့ပထမပိုက်ကိုသွားပါရယ်အဲ့ကနေမှသွားရင်းနဲ့လည်းနဲ့သမီးဟိုအလှကပါမီကိုကိုဗစ်စာသားလေးညှက်ထားပါရယ်အဲ့စာသားလေးနဲ့တခါတည်းတွဲပြီးတော့ဆိုသွားတာဖြစ်ပါလေရှင်โอเคပါဂျပန်ဘာသာစကားနဲ့ဆိုထားတာဖြစ်ပါတယ်ရှင်ဆိုနာကဟုတ်ကဲ့ဂျပန်လူတမျိုးမြန်မာလူတမျိုးဆိုထားတာဖြစ်ပါတယ်ရှင်ဒါပေမဲ့ဂျပန်စကားကိုဘာသာပြန်ထားရတော့မဟုတ်ပါဘူးရှင်သမီးတန်ဆင်ထည့်ထားတဲ့တခြင်းရဲ့ဒီအလှကပါမြေဆွေမူရင်းစာသားလေးရဲ့အဲ့ဒါလေးတွေကိုဟိုအပိုက်တခြားစင်ဘာလို့တပိုက်ရှားတပိုက်ရှားစီမှာထည့်ထားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဘာသာပြန်ထားရတော့မဟုတ်ပါဘူးရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ချစ်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်โอเคပါကျေးဇူးရိုက်တင်ပါရှင်ဇာတိကတော့တောင်တွင်းကြီးမျိုးရပါရှင်တောင်တွင်းကြီးညောင်မင်းလာမှာမွေးပါရရှင်အခုလက်ရှိနေနေတာကတော့နေပြည်တော်မှာနေပါရရှင်ရန်ကုန်မှာကြောင်းတက်ပါရရှင်ရန်ကုန်မှာရန်ကုန်ကပြည်သက်များရှိလို့ရှင်လေရန်ကုန်ရည်ကျေးမှုတက္ကသိုလ်တောင်တကုံမှာပေါ့နော်အဲရည်ကျေးမှုတက္ကသိုလ်မှာခီတာမေဂျာနဲ့တယောမေဂျာယူထားပါရရှင်ခီတာမေဂျာမှာပေါ့နော်တယောမေဂျာရဲ့ယူထားပါရရှင်ဒါတွေ့လို့ရပါရရှင်ကျမတို့ရဲ့ကျွမ်းနေမမညီမကိုထိတ်ဆုံးနှိမ့်မြောက်နေပါပြီကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအရင်ကောင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကျေးဇူးပြရတင်ပါတယ်ရှင်အာတလာပိုင်း9ရက်နေ့ကျလို့ရှင်လေအဲတလာပိုင်း9ရက်နေ့ကျလို့ရှင်တမင်းမွေးနေမှာလေအခုလိုမျိုးပဲအာနော်ဆိုကြတီးကြမယ်ကားကြမယ်အသင်းတွေလည်းတောင်းဆိုလို့ရပါတယ်အဲ့နေ့ကျလို့ရှင်တနေကုန်နှိပါလိုင်းလွင်ပြီးရောအာတမီးမွေးနေ့ပွဲလေးကိုကျင်းပမှာဖြစ်ပါရဲ့ရှင်လာရောက်အားပေးကြပါရှင်ညနေတိုင်းလေ6နာရီမှာလာပြီးရောတမီးကိုတမီးတချင်းလေးတွေနားဆင်ပြီးရောအားပေးနိုင်ပါရဲ့ရှင်အာဂျပန်လူဆိုရှင်တော့အာရီဂါတိုဂိုဆိုင်းမက်စ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါရှင်ဟောမာရီမှာဟုတ်ပါပြီအာတမီးမွေးနေ့တလာပိုင်း9ရက်နေ့မှာမွေးနေ့လက်ဆောင်ပေးခြင်းသူများရှိလို့ရှင်လေနေပြီးရောအိမ်ကိုရောက်ပို့ပေးနိုင်ပါရဲ့ရှင်လက်ခံပေးပါရဲ့ရှင်ဟုတ်ကဲ့ပါရှင်မမရေမောင်လည်းအရေးချစ်ပါရဲ့အကုန်လုံးအရေးချစ်ပါရဲ့ရှင်အားပေးကြတဲ့ကျေးဇူးများတင်ပါရဲ့ရှင်ဟုတ်ကဲ့ပါကဲ့ပါရှင်ပြေးကျေးဇူးတင်ပါရဲ့ရှင်ဟုတ်ကဲ့ PS နဲ့ပြပြစီရှင်အော်ရန်ကုန်ကတော့မဟုတ်ပါဘူးရှင်နေပြည်တော်ကပါဟုတ်ကဲ့ပါရှင်အခုလက်ရှိနေပြည်တော်မှာနေပါရဲ့ရှင်ကျောင်းတက်မှသာကျောင်းတက်မှသာရန်ကုန်မှာနေတာပါရှင်ဟုတ်ကဲ့ပါကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးပြရတင်ပါတယ်အားပေးရကြုံနဲ့အောင်ကြိုးစားတော့ပါမယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ပါတယ်အခုဆောင်းတွင်းလည်းရောက်လာပြီဆိုတဲ့အတွက်ကြောင့်မို့အရင်အေးပါတယ်အဲ့ဒီအတွက်ကြောင့်မလို့နည်းနည်းထိုးထိုးလေးနဲ့နေကြပါရှင်ကျမကြီးကိုခူးဆိုင်ကြပါရှင်ဟုတ်ကဲ့ပါအော်တီရှပ်ဆူဆာဆာရေးတပည့်မဟုတ်ပါဘူးရှင်ဟုတ်ကဲ့ပါရှင်အဲသမီးမဆရာ၈ယောက်ရှိပါတယ်သမီးရဲ့လက်ဦးဆရာကဆရာဦးထွန်းနာဆိုရည်ကျင်းမှုတက္ကသိုလ်ကဒူပါမဒူပါမခောက်ပါအဲဒူပါမခောက်ပါရှင်ဟုတ်ကဲ့ပါရှင်အဲဒုတိယဆရာကတော့ဆရာဦးသက်ဝေပါရှင်တတိယဆရာကတော့မန္တလေးကအဲအင်းလေးဦးမြင့်မောင်ရဲ့မိမလည်းဖြစ်ပါတယ်ဟိုမမေးတော်ခင်မေဖြစ်ပါတယ်ရှင်စတုတ္ထဆရာကတော့ဆရာစောစောအောင်ဖြစ်ပါတယ်ဟုတ်ပြစမဆရာတော့ဆရာဦးကြည်ရှင်ပါရှင်စတမဆရာတော့ဒေါက်တာစီသူဆိုပါရှင်ဒါတော့အရင်တော့ကလေးတစ်ထောင်မှဆရာဝန်ပေါ့နော်အဲတကယ်တစ်ထောင်မှကုပါတယ်အခုတော့ဘိတ်ကိုပြောင်းသွားပါတယ်ရှင်ဟုတ်ကဲ့ပါအာခုနှစ်ယောက်မြောက်ဆရာကတော့တမီးတို့ဆရာဦးနိုင်ဝင်းမောင်ပါရှင်လူတိုင်းတိကြပါတယ်ဆရာရဲ့လက်တန်လေးရာဆိုလို့ရှင်အရင်ပဲဆရာရဲ့လက်တန်ကိုမိဖို့ဆိုရင်တော်တော်ကိုစူးစမ်းယူအောင်ပါပါရှင်ဆရာမကွေးနိုင်ဝင်းမောင်ဖြစ်ပါတယ်ရှင်ကဲပါအခုဆိုတော့ဆရာကနေပြီးတော့မှတာဝန်ထမ်းဆောင်နေပါရဲ့ရှင်အဲရှီယောင်ယောက်ဆရာကတော့သမီးရဲ့လက်ဦးဆရာဆရာဦးထွန်းနာဆိုရဲ့ဆရာလည်းဖြစ်တဲ့အဲဘဘအိမ်မဲဦးမြင့်ဆိုဖြစ်ပါရဲ့ရှင်အားလုံးလည်းပြီးကြပါပါရှင်ကဲပါကဲပါရှင်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်သမီးကိုချစ်ကြတယ်ဆိုရင်အဲသမီးရဲ့အခု live လေးတွေကိုသမီး public နဲ့ share ပေးကြပါရှင်ဆိုင် share လေး public နဲ့ share ပေးကြပါရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်โอเคပါโอเคမင်္ဂလာပါရှင်မင်္ဂလာပါအာနေပြီးရောပဲမလဲနေပြီးရောဆိုပေမဲ့နေပြီးရောမှနေရတော့မဟုတ်ပါဘူးရှင်ပြင်မနာမျိုးပါရှင်နေပြီးရောပြင်မနာမျိုးမှနေပါလေโอเคပါရှင်โอเคပါโอเคပါရှင်မာဗီဒာသမီးโอเคပါဖေဖေမေရှိပါတယ်ရှင်ဖေဖေမေမေရှိပါတယ်သမီးဖေဖေရှိပါတယ်သမီးဖေဖေကဒီမှာပါရှင်သမီးဖေဖေပါရှင်သမီးဖေဖေကသမီးနဲ့မတူဘူးမလားသမီးကပူချောရယ်နော်ဟုတ်တယ်နော်ဟုတ်တယ်သမီးကရှင်ပူချောပါရယ်လို့သမီးမမေရဟိုးဘက်မှာပါ
ာတမိမိပေးပါရှင်ဟုတ်ကဲ့ပါဒါတမိမိပေးပါဒါတော့တမိဖေးပေးပါရှင်အဲ့ထက်ပါတော့တမိချောဆုံးပါနော်မိသားစုဝင်9ယောက်ရှိပါရဲ့ရှင်တမိအကြီးဆုံးပါရှင်ဟုတ်ကဲ့ပါတမိကြောင့်လေးတည်ခြင်းမင်းနဲ့တူပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးပြုတင်ပါတယ်အော်မနေ့ဖြန်ညနေ6နာရီမှာသမီးစနာကြည့်ရတော့ဆိုလို့ရှိရင်ရှင်ငယ်ကြီးလေးမျိုးတောင်းကြပါရဲ့ရှင်အဲ့ဒါကြောင့်မလို့မနေ့ဖြန်ညနေ6နာရီမှာသမီးရှင်ငယ်ကြီးလေးမျိုးဆွဲတခြင်းလေးနဲ့ဖြစ်ပြီးတက်ဆက်ပါပဲရှင်လာရအားပေးကြပါနော်ဟုတ်ကဲ့ပါရှင်โอเคဖေဖေမေးရှိပါရဲ့နော်စနာပြလိုက်ပါရဲ့ရှင်ဟုတ်ကဲ့ပါအော်ဆက်ဆက်ယူရောမဟုတ်ပါဘူးရှင်ဟုတ်ကဲ့နေပြီးတော့ပြင်မနာပါရှင်ဟုတ်ကဲ့ပါโอเคမင်္ဂလာပါရှင်ဟုတ်ကဲ့ပါဆက်ပြီးစူးစမ်းမှုပြေးစနေပြပါစေဟုတ်ကဲ့ပါဖေဖေမေမေကသဘောကောင်းပါရဲ့ရှင်ဟုတ်ကဲ့ပါတမိဖေဖေကပြင်းနေစရာပါတမိမေမေကတော့မိခိုးပါပဲရှင်ဟုတ်ကဲ့ပါအမ်မမဟိမအတည်ကျင်းနေပါပြီချစ်သူရှိလာတယ်မမအဲ့လိုပေါ်တယ်မမေးတင်လို့တင်ပါရဲ့အဆက်တွေခွဲမညီမအဆက်တွေခွဲပါလေနော်တမိအကူမခလေးပဲရှိပါသေးရဲ့ရှင်ချစ်သူမရှိပါဘူးရှင်ဟုတ်ကဲ့ပါလွတ်လွတ်လပ်ချစ်နိုင်ပါရဲ့ရှင်လွတ်လွတ်လပ်ချစ်နိုင်ပါရဲ့โอเคပါရှင်อ๋อဘယ်ချိန်နေလဲဆိုလို့ရှင်တော့အခုအနေတိုင်းဆိုလို့ရှင်ညနေ6နာရီဆိုရင် live လုပ်ပါမယ်ရှင်မွေးနေ့မှာတော့ချင်းချက်အနေနဲ့မနေ့ပိုင်းလောက်ကနေစပြီးတော့ live ဖြစ်ပေးပါမယ်ရှင်โอเคပါโอเคပါရှင် BS နေပြပြစီရှင်โอเคပါရှင်โอเคပါမိမိโอเคကျေးဇူးတင်ပါတယ်ရှင်ကိုကိုမโอเคကျေးဇူးတင်ပါတယ်ဆိုင်အောင်ဖြူအောင်နားထောင်ကြပါကျေးဇူးတင်ပါတယ်ရှင်โอเคပါမဟိမကျေးဇူးတင်ပါတယ်ရှင်ဒီဖြူโอเคမတွေ့ရတာကြာပါပြီโอเคကျမကြီးကျဆာကျေးဇူးတင်ပါတယ်ရှင်โอเคပါဟာโอเคပါရှေးဟိမန်းချက်ရှေးဟိမန်းချက်ကတော့ဗောနော်တမိကအဓိကတော့ကိုယ့်ရဲ့မြမအမှုပညာနဲ့တဘာမှာဗောနော်မြမအမှုပညာဟာဘယ်လိုရှိရဲဆိုတဲ့အကြောင်းဗောနော်အဲ့လိုမျိုးကိုကိုတိုင်းနိုင်ငံတွေကိုသွားပြီးတော့ဗောနော်ကိုကိုတိုင်းချပြခြင်းနေအဲ့ဒါတမိရဲ့ရည်မှန်းချက်ပါရှင်နောက်တစ်ခုကတော့ဗောနော်တမိတီးလိုက်တဲ့ဒီလုံးတမိဆိုလိုက်တဲ့အတန်ကြားလိုက်တဲ့သူတိုင်းကဟိုပျော်ရွှင်သွားတယ်ချမ်းမြေ့သွားတယ်သူတို့စိတ်ထဲမှာအေးချမ်းသွားတယ်ဆိုလို့ရှင်တမိပြောပါတယ်ရှင်အဓိကတော့အဲ့ဒီချက်ကတော့တမိရဲ့အဓိကရည်ရွယ်ချက်ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အော်မွေးနေ့လက်ဆောင်ရတိုင်းစောင့်တိပေးမှာပါရှင်ဟုတ်ပါပြီ။အော်မွေးနေ့လက်ဆောင်တစ်ခုရောက်လာတာနဲ့ချက်ချင်းစောင့်တိပေးမှာပါရှင်။မမကြီး။ Okay ပါ။ Okay ပါ BS နဲ့ပြပြစီရှင် Okay ပါ။ချစ်တယ်မေ Okay ပါချစ်ပါရှင်ချစ်ပါ။ချစ်ခင်မှုတွေအများကြီးလိုအပ်နေပါတယ်။ဟုတ်ပါပြီ။ကျေးဇူးတင်ပါတယ်ရှင် Okay ပါ။ချစ်ပေးရအတွက်လည်းဝမ်းသာမိပါတယ်ရှင်။ Okay ပါ။အခါတည်းမှာတချင်းကြောင့်ပေါ့နော်အမူအရာလေးတွေပြောင်းလဲသွားတာလေးတွေရှိလို့ရှင်လူတွေကပေါ့နော်တကယ်များလားဆိုရဲတွေးလေးဝင်มาကြောက်လို့တခါရေးကြည့်ပြောထားပါရဲ့ရှင်တမိမှာဘယ်သူမှမရှိပါဘူးဖေဖေမေမေပဲချစ်တဲ့သူရှိပါသေးရဲ့ရှင်ဖေမေမေမောင်လေးနဲ့ပါတယ်မိသားစုကိုပဲချစ်ရတဲ့သူတမိအခုချစ်ရတဲ့ပရိသတ်ကြီးဒါပဲရှိပါတယ်ပင်ကိုဟိုတက်ပေါ့နော်ချစ်သူရဲ့လို့မထားသေးပါဘူးရှင်ဟုတ်ကဲ့ပါရှင်ဟောဂျပန်စကားကတော့အခုလက်ရှိသင်နေတော့မှပဲရှင်ဟုတ်ကဲ့ပါဩမောင်မင်းခိုင်းနဲ့မောင်မင်းခိုင်းကမွေးနေ့ကတလာပိုင်း9ရက်ပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါနာမည်ကဘာနေသမီးလဲတနင်္ဂနွေသမီးပါရှင်ဟုတ်ကဲ့ပါအမရင်မရင်လက်ဆောင်တစ်ခုရတိုင်းစောင့်ကြည့်ပြပါမယ်ကပြပါမယ်ဟုတ်ကဲ့ပါအမရင်ကျေးဇူးများတင်ပါတယ်အသက်က18နှစ်ပါရှင်ဟုတ်ကဲ့ပါတလာပိုင်း9ရက်နေ့ကျရင် session နေ့ပြည်မှာပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ BS နဲ့ပြည်ပြစီရှင်ဟုတ်ကဲ့ပါအလုံးမဲ6နာရီညနေ6နာရီကျလို့ရှင်လာပြီဘုသူတို့ဒီခါရဖိတ်ခေါ်ပါရယ်နော်အခုခဏပြောပြပါရယ်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်ကဲ့ဆောင်းတည်ရပါရှင်ရန်နိုင်စုဟုတ်ကဲ့ဆောင်းတည်ရပါရှင်ချစ်တယ်နော်ဟုတ်ကဲ့ပါချစ်ပါရှင်အေးချစ်သူတွေဝိုင်းလေဟောဝမ်းသာပြီးပါရယ်မမရေတော်ပြီချောသားရေပြပြဟုတ်ကဲ့ပါရှင်အဲ့လိုမဖြစ်အောင်အတက်နိုင်ဆုံးကြိုးစားပါမယ်ရှင်တော်ပြီမချောအောင်ဖြောပြီမပြဲ့အောင်ကြိုးစားပါမယ်ရှင်ဟုတ်ကဲ့ပါအောင်မြင်ပါစေ PS နဲ့ပြပြရစီရှင်ဟုတ်ကဲ့ပါအာဦးလေးကြီးနာမည်ခေါ်ပြပါလေဦးလေးကြီးရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင် PS နဲ့ပြပြရစီဟိုင်းမာဟုတ်ပါပြီဟိုင်းမာမမဟုတ်ကဲ့ပါရှင်တင်ပြီပြောမနော်အခုချိန်မှာအော်ဟုတ်ကဲ့ပါရှင်ကျမမလည်းအရန်ဤတယ်လို့မမပြောပါရဲ့အဲ့အတွက်ကြောင့်မလို့
အဲဂျပန်တွေရှိလို့ရှင်လေအနည်းနည်းသေးသေးလေးနဲ့ကျမကြီးကူဆိုက်ကြပါရှင်ဟုတ်ကဲ့ပါရှင်အခုမြန်မာနိုင်ငံမှာလေဆောင်းရသည်ဆိုတော့အရန်အေးလာပြီဖြစ်တဲ့အတွက်ကြောင့်ကျမကြီးကိုအထူးကူဆိုက်ကြပါနော်အာသမီးဟုတ်ဆနာဆူသွားတဲ့တခြင်းလေးရလို့ပဲအခုဘောနော်ကိုဗစ်ကာလာလည်းဖြစ်တဲ့အတွက်ကြောင့်မလို့သမီးဆူသွားတဲ့တခြင်းလေးလိုမျိုးပဲကိုကူကျမကြီးလေးခူးဆိုင်ကြပါရင်းနှွေးလေးတွေပုံမှန်တောက်ကြပါရှင်ပြီးတော့အပြင်သွားလို့ရှင်လည်းမက်စလေးတကြပါအရာဝတ္ထုတစ်ခုကန်ပြီးတဲ့အချိန်တိုင်းမှာလည်းလက်ကလေးစီးပေးကြပါရှင်ဟုတ်ကဲ့ပါရှင်ပြီးတော့အချိန်ဒီပါလေရလို့ရှင်လည်းစားလေးတွေဖတ်ကြဖို့တိုက်တွန်းပါရရှင်အခုလိုအချိန်မျိုးဆိုတာကလေစားရေးစေးလည်းဖတ်လို့ရရဲ့ထိန်တစ်ခုပေါ့နော်ပြေးလိုက်တယ်လို့ဖြစ်တဲ့အတွက်ကြောင့်မလို့ကိုဘူးသူသားရှိအောင်ကိုအတွက်ဝမ်းစာပြေးွားအောင်ရှာလို့ရတဲ့အချိန်ဖြစ်ပါရဲ့ရှင်အားကြောင့်မို့စားသေးလေးများဖတ်ပြပါဟုတ်ကဲ့ပါရှင်အော်အေးရဲ့ညီမလေးဟုတ်တယ်မမကြီးမမဆောင်းနေကွင်းနေမဟုတ်တယ်မဟုတ်ကဲ့ပါရှင်အာဟိုကျေးဇူးတင်ပါရဲ့ရှင်ဒီကားလေးကောင်းတော့ယူမယောက်ျားရှယ်ပဲနေပါကျေးဇူးတင်ပါရဲ့အခုလို့ဆက်တောင်းပေးတဲ့ကျေးဇူးတင်ပါရဲ့ရှင်ကဲပါโอเคပါကျေးဇူးများကြီးတင်ပါရှင်နာမည်ကလေးကမနိတာပါရှင်စောင်းသခင်မနိတာမနိတာစောင်းသခင်လို့လည်းခေါ်ပါရှင်နာမည်ရင်းလေးလည်းသိချင်တယ်ဆိုပြပြပေးပါမယ်ရှင်ဒါပေမဲ့နာမည်ရင်းလေးကိုဒီနေ့မပြောပြပါအောင်เนาะမတဖန်ကြမှာပြောပြမှာပါသိချင်တဲ့သူရရှိလို့ရှင်မတဖန်ကြလို့ရှင်ဒီကိုလာခဲ့ပေးပါရှင်โอเคပါကျေးဇူးများကြီးတင်ပါရှင်အခုလိုစကားရအများကြီးပြောရတဲ့အတွက်လည်းဝမ်းသာပါရဲ့ရှင်။ညီမသမီးပေါ့နော်ဒီ live လွှင့်တဲ့အတွေ့အကြုံကအများကြီးမရှိတဲ့အတွက်ကြောင့်လို့ပေါ့နော်။အခုလိုမျိုးဟိုအခုဆိုလို့ရှိရင်ပေါ့နော်ဟို live ရှိရနေလွှင့်ခဲ့တာတွေရောရှိပါသေးတယ်။ဒါကအခုလိုမျိုးစကားပြောပြတာတော့တိတ်မရှိခဲ့ပါဘူး။အခုမှလိုမျိုးစကားပြောပြရဲ့ဆောင်းတီးပြရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဒီထက်ပိုပြီးတော့အားပေးကြပါအောင်ရှင်။အားပေးတဲ့အားပေးတဲ့ပေါ့အားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။အားပေးတဲ့လူမျိုးသမီးဘက်ကလည်းဆက်ပြီးကြိုးစားသွားပါမယ်ရှင်။ Okay ပါ။ Okay ပါရှင်။ Okay ကျေးဇူးတင်ပါရဲ့။လှနေလို့ပြောတော့ကျေးဇူးများကြီးတင်ပါရဲ့လို့။哦ပြောသမီးကအခုစောင်းနေပေါ့နော်ဒီ online မှာလည်းစောင်းတင်နေတင်ပေးပါရဲ့ရှင်။စောင်းတင်နေ online ပေါ့နော်ဖွင့်ထားပါတယ်။အဲ့အတွက်ကြောင့်မျိုးစောင်းတင်ခြင်းတဲ့သူကြီးရှိလို့ရှင်လေ။online ကနေပြီးတော့တမီးရဲ့ account ကနေပြီးတော့လာပြီးတော့ဟို message မှာပေါ့เนาะ messenger မှာလာပြီးတော့ဆက်သွယ်နိုင်ပါတယ်ရှင်ဟုတ်ကဲ့စောင်းတင်ခြင်းသူတွေရှိလို့ရှင်လေတမီး online ကနေဆက်သွယ်နိုင်ပါတယ်ရှင်တမီး online ကနေလည်းတင်ပေးပါတယ်ရှင်ဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုလက်ရှိလည်းတင်ပေးနေတဲ့တပည့်ဒီ9ရက်လောက်ရှိပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဩရန်အောင်ဟုတ်ကဲ့ပါရှင်အဲစကားပြောချင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါโอเคပါကျေးဇူးတင်ပါတယ်ရှင်โอเคပါနာမည်အလိုက်ဖိဖိပေးထားရပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်โอเคပါကျေးဇူးတင်ပါတယ်โอเคပါရှင်โอเคအမဟိမချစ်ပါရဲ့အရင်ချစ်ပါရဲ့ရှင်โอเคပါโอเคပါအညာသူပါရှင်အညာသူတော်ခဲ့ပါအညာသူပါရှင်ညာသူပါတမီးနဲ့မောင်လေးကအညာမောင်မွေးတာပါရှင်အညာသူစစ်စစ်ပါမဟိမလေးတင်ကျင်လို့ရှင်ဟိုတမီးရဲ့ Facebook ဘောနော်တမီးရဲ့ Messenger မှာလာရောက်ပြီးတော့ဆက်သွယ်နိုင်ပါတယ်တမီးပါမယ်ရှင်โอเคပါအာဆောင်းတက်လက်ကိုအရင်တော့ကတော့တမီးတို့စတင်တော့ကတော့ဘောနော်တသိန်းခွဲ2သိန်းဘောအဲ့လောက်ပဲရှိပါရှင်အခုကတော့ဆောင်းတက်လက်ကို3သိန်းခွဲ4သိန်း4သိန်းခွဲ5သိန်းအဲ့လောက်ထိရှိနေပါပြီရှင်ဟုတ်ကဲ့ပါမိသားစုပါရှင်โอเคပါရှင်โอเคอาปิญญาทิ้งๆนะโอเคเจซุมยายติมาเลยရှင်อ๋อยันอ๋อโอเคป่ะขอบิบาเลยရှင်อาริกาโตโกไซเมสอาริกาโตโกไซเมสอาปิญญาเจซุมยายติมาเลยရှင်โอเคป่ะโอเคป่ะติ้งๆมิงลาบาตะมิมิงลาบาရှင်โอเคป่ะโอเคอาพี่ว่าอาพี่ด้วยเจซุอายิติมาเลยน้องนี่เลยดิโลอายิสกายอยู่ขึ้นมาရှင်โหเตี่ยวกูบล็อกอยู่เลยญาติมาเลยเด้อซออืมเตี่ยวกูตึกบ่มาบ่าวตะเมีย50ลาวเว้ยตองสาดออกมาရှင်ตะเมียกูดีมาตินเนี่ยหัวบ่เนาะคลีนี่อ่ะเงเล้งเก๋บาดิพี่ว่ากูโลโควิดกาลาซอเลยเจ็ดเด้อบ่เนาะကျတဲ့တာရေသမီးကိုယ်တိုင်ကလည်းဒီလိုမျိုးပေါ့နော်ဟိုပြောမယ်ဆိုသမီးကိုယ်တိုင်လည်းဒီစင်းရဲတဲ့ဘဝနေပေါ့နော်စင်းရဲတဲ့အချိန်ကနေစပြီးတော့အခုလိုမျိုးဒီပညာကိုရအောင်သင်ယူခဲ့တာဖြစ်ပါတယ်အဲ့တော့ကြောင့်မျိုးသမီးနဲ့လည်း
စာနာတယ်ဗောနော်သမီးနဲ့လည်းစာနာပြီးတင်တယ်မယူလို့လည်းမရသေးပါဘူးဘာလို့လဲဆိုတော့သမီးကလည်းအခုလက်ရှိကဟိုချမ်းသာတဲ့အဆင်မဟုတ်ပါဘူးသမီးတို့လည်းအိမ်ကားနေတယ်အဲအိမ်ကားနေတဲ့ဂျားတွေကနေပြီးတော့ကိုယူချင်ကိုသင်ယူချင်တဲ့ပညာရက်ကိုကျူးကျူးဆဆနဲ့သင်ယူတယ်နေရနေပြီးတော့အခုလိုမျိုးစူးစမ်းပြီးတော့သင်ယူနေပါတယ်အဲပွဲတွေမှာဆိုလို့ရှိရင်လည်းဒီဗောနော်စူးစမ်းနဲ့ဟိုပွဲတွေသွားတယ်အဲ့လိုမျိုးဖြစ်နေရတဲ့အတွက်ကြောင့်မလို့ဗောနော်သင်တန်းကြီးကတော့အခုချိန်ကတော့ယူပါသေးရဲ့ရှင်တယောက်ကတော့ဒီကအော်ဖစ်တာဆိုတရားကိုတမန်နေပြောရင်တော့တမရဘူးဗောနော်ပွဲပြိုင်သွားလဲဖေဖေတို့လက္ခဏာဆိုတော့တမရအဲ့ဟာတိတ်မသိလို့ပါရှင်ဟောရန်ကုန်မှာတော့တမီတယောက်ကိုဗောနော်တသိန်းခွဲတင်နေတင်ပါတယ်ရှင်အခုတော့ကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မလို့တယောက်ကိုတသိန်းလောက်နဲ့တင်ပေးပါတယ်ရှင်ကဲပါကဲပါရှင်ဖြစ်တယ်โอเคတမီလည်းတမီရလည်းဖြစ်ပါတယ်ရှင်โอเคပါကျေးဇူးရှိတင်ပါတယ်တမီရှိမှာတော့ဟိုဖဖတော်မမကြီးရေဟိုဗောနော်ကျောင်းနောက်ဆုံးပါဆိုတဲ့ချင်းလေးဆိုတော့ပါတယ်ပြီးတော့အလားကဘာမြေဝိုးဂျပန်လို့မြန်မာလို့ဆိုတော့ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါချင်းမိုးကြီးဟုတ်ကဲ့ပါဆုပြပါမယ်ရှင်ဟုတ်ကဲ့ပါဟောအောင်သိန်းအောင်သိန်းဆွေးတဲ့ဟုတ်ကဲ့ပါဟုတ်ကဲ့အမြင်ရပြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအားပြီးတော့ကျေးဇူးတင်ပါတယ်ရှင်စောင်းတီးတာတော့ဟိုသမီးတို့ပေါ့နော်သမီးတို့ကတော့ဟိုကိုစူးစမ်းမှုပေါ်မှာမူတည်ရလို့ပဲသမီးကတော့ပြောပြရစီရှင်ဟိုဘလောက်နဲ့အပြည့်ဆိုတာမျိုးတော့သမီးကအဲ့လိုမျိုးမရှိဘူးပေါ့နော်မရှိဘူးဆိုတာဘာဖြစ်လို့လဲဆိုတော့သမီးကိုယ်တိုင်တော့ကလည်းဟိုသမီးပါသမီးစူးစမ်းခဲ့ရတယ်ပေါ့နော်အဲ့ခါကျတော့ဆရာလည်းသမီးစူးစမ်းရင်စူးစမ်းတဲ့လောက်တင်တဲ့လောက်အဲ့လိုမျိုးတက်ပြီးရဖြစ်တဲ့အတွက်ကြောင့်မလို့အဲဘလောက်နဲ့အပြည့်ဆိုတာမျိုးတော့သမီးမပြောနိုင်ပါဘူးအဲ့တင်ယူတဲ့သူရဲ့ကလေးရဲ့စိတ်ပေါ်ပေါ့နော်သူတင်ယူခြင်းတဲ့ပုံစံအပေါ်မှာမူတည်ပြီးတော့သမီးကသူရနိုင်တဲ့လောက်တင်ပေးပါတယ်ရှင်သမီးကတော့အဆောင်ကိုသမီး၄တန်းနှစ်၉နှစ်ပေါ့နော်သမီးအသက်၉နှစ်မှာစတင်ခဲ့ပါလေ၉နှစ်ကိုမှဟို၆လပိုင်းကနေသမီးစတင်ခဲ့တာပါရှင်၆လပိုင်းမှာပေါ့နော်၆လပိုင်းမှာစတင်ပြီးတော့သမီးက၅တန်းနှစ်၄တန်းနှစ်၆လပိုင်းမှာစတင်တယ်သမီး၅တန်းနှစ်မိမှာစပြီးပွဲလိုက်ပါလေโอเคရှင်အဲ့လိုတီးခဲ့ရတာလေသမီးဆရာနဲ့တင်ခဲ့ရတာကြာကြီးတော့မဟုတ်ပါဘူးဟိုတနှစ်ကျော်ကျော်လောက်ပဲတင်ခဲ့ရပြီးတော့ဆရာသာ၈ယောက်ရှိခဲ့ပြီမဲ့တိမ်းမှာအဲ့လိုပေါ့နော်စောင်းတင်ခဲ့ရတယ်ဆိုတဲ့အချင်းကတိတ်မရှိခဲ့ပါဘူးသမီးဘွားမှာအော်ဘာလို့လဲဆိုတော့ဆရာတွေကနေကိုခဏလာကြတာပေါ့နော်ခဏလာတဲ့အချိန်မှာသမီးနဲ့တွေ့ပြီးတော့အဲ့လိုမျိုးသမီးကိုပညာရေးပေးခဲ့တယ်အဲပြီးတော့ရန်ကုန်ပြန်သွားကြတယ်ရန်ကုန်ပြောင်းသွားကြတယ်ပေါ့နော်အားနဲ့တင်ဆရာတယောက်ပြီးတယောက်ပြောင်းသွားခဲ့ပါတယ်အခုလက်ရှိကတော့သမီးကတရှင်လေးတွေကိုလိုချင်တဲ့တရှင်လေးတွေကိုကိုယ်တိုင်ရှာကြည့်ပါတယ်ကိုယ်တိုင်ရှာကြည့်ပြီးတော့အဲ့တရှင်လေးတွေကိုမှဆရာစီပြန်ပြပါပါတယ်ဆရာကလူရာရှိရင်ပြင်ပေးပြီးတော့အာအဆင်ပြေရဆိုလို့ရှင်တယ်ဆရာကအဆင်ပြေရအဲ့လိုပြောပြီးလို့ရှင်သမီးလိုင်းပေါ်တင်ပေးပါတယ်ဟုတ်ကဲ့ပါရှင်အခုလက်ရှိကတော့သမီးကိုယ်တိုင်ကလည်းပညာရေးဆက်ယူနေတော့မှာပဲရှင်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့မြန်မာဆိုင်များရှိခဲ့ဟုတ်ကဲ့တီးပေးမှာပဲရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ရှင်အခုလို့တကူတကလို့လာရောက်ကြည့်ရှုပြီးတော့အားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်။တမီးကဟုတ်ကဲ့ပါဦးဝင်းမြင့်ကျူစားပါ။ဟုတ်ကဲ့ကျူစားပါမယ်ရှင်။အားပေးပါရှင်။ဟုတ်ကဲ့ပါရှင်။ဆင်းရဲသားနဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဗဲမျိုးကလည်းနေပြီးတော့ပါရှင်။နေပြီးတော့ပြင်မနာပါရှင်။အော်ဟုတ်ကဲ့။အော်စီးပွားရေးလုပ်ငန်းရှင်တွေကြောင့်ရိုက်ချင်ရောလက်ခံပါသလား။ဟုတ်ကဲ့လက်ခံပါတယ်ရှင်။စပိုင်လုပ်ငန်းရှင်တွေပေါ့နော်ကြော်ညာရိုက်ရှင်တယ်ဆိုလို့ရှိရင်လည်းလက်ခံထမ်းလို့ရပါတယ်ရှင်လက်ခံပါတယ်ရှင်ဟုတ်ကဲ့ပါအာရှင်ငယ်ကြီးလိမ့်မယ်ဆိုရင်အားပေးတာဟုတ်ကဲ့ပါမနေ့ဖြန်ညနေ6နာရီကျရင်ရှင်ငယ်ကြီးလိမ့်မယ်ဆိုတဲ့ရှင်လေးတီးပြပါမယ်ရှင်လာရောက်အားပေးကြပါအောင်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါသမီးအားလုံးချစ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကီးဘုတ်တီးတာကီးဘုတ်တီးတာတော့စိတ်ဝင်စားပါရှင်ဒါပေမဲ့အခုလောဆယ်တော့သမီးကပေါ့နော်ဟိုပညာရက်တစ်ခုတည်းကိုပဲဒီဇိုင်းမမတ်နဲ့လေ့လာခြင်းသေးလို့ပါရှင်ဟုတ်ကဲ့ပါရဲ့လို့ဒီပညာရက်ကိုပေါ့နော်ဟိုတော်တော်လေးဝမ်းစာပြေသွားပြီဆိုလို့ရှင်တော့တမီးတင်ချင်းတင်မမယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါရှင်ဒါပြပြချက်ဖို့ကကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလို့လားအပေးရတော့လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးပါအပင်းနေပါဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်အခုလိုစကားအများကြီးပြောရတာလည်းဝမ်းသာမိပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးအပင်းနေပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုကနေပြီးတော့ပြင်မနာမှာနေပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအပင်းနေပါကျေးဇူးတင်ပါတယ်ရှင်တခြားတူရိယာကြီးဘာကြီးတမျောက်လဲဆိုတော့တမိ
ရားစောင့်မတင်ခင်မှာသမီးပတလာပထမဆုံးပတလာတင်ခဲ့ရပါရှင်ပတလာနဲ့စုကရည်တီးပေါ့နော်စုကရည်တီးဆိုတာကိုအခုတော့ကြားဘူးကြမလားတော့မသိဘူးအရင်တော့ကတော့သမီးစုကရည်တီးပေါ့စုကရည်တီးဆိုတာတော်တော်လေးဟိုပါဖြစ်ခဲ့ရပေါ့နော်နိုင်ငံတော်ကချင်းပါတယ်စုကရည်တီးမှာသမီးကပတလာနဲ့ငွေတစိမ့်တစ်ခုငွေတစိမ့်တစ်စုပေါ့နော်ရရှိခဲ့ပါရှင်ငွေတစိမ့်တစ်စုရရှိပြီးတော့မှသမီးကဟိုစောင်းဘက်ကိုပြောင်းခဲ့ရပါရှင်စောင်းနဲ့ကတော့ရွှေတစ်ခုနဲ့ငွေနှစ်ခုရထားပါရဲ့ရှင်အလုံးပေါင်းသိမ်းမှာစောင်းတစ်ခုဟိုရွှေတစ်ခုနဲ့ငွေသုံးခုရထားပါရဲ့ရှင်ဟုတ်ကဲ့ပါစစ်စစ်များကြီးတင်ပါရှင်ပွဲတော့ဘယ်လောက်ပေးရမလဲဆိုတော့ဟိုပွဲပေါ်မှာမူတည်ပါရဲ့ရှင်တမီးရလို့ပေါ့နော်နေရဲ့ပေါ့နော်အဝေးပေါ့ပြောမယ်ဆိုလို့ရှင်ကိုနေတဲ့နေရာနဲ့ပေါ့နော်ဘယ်လောက်ဝေးတယ်လဲနောက်တစ်ခုကကြတော့ဘာပွဲလဲပေါ့နော်အဲ့လိုပွဲပေါ်မှာမူတည်ပြီးတော့လိုက်တာပါရှင်ဟုတ်ကဲ့ပါမင်္ဂလာဆောင်ဆိုတဲ့မျိုးပေါ့နော်အလှပွဲဆိုတဲ့မျိုးပါပုံပုံပွဲတစ်စိတ်ကပွဲဆိုတဲ့မျိုးအဲ့လိုမျိုးလေးပါရှင်ဟုတ်ကဲ့ပါโอเคပါအဖေကျေးဇူးကြီးတင်ပါရဲ့ရှင်โอเคဒီနေ့ညတော့သမီးဒါနဲ့ပဲတက်တာပါရှင်သမီးတို့လည်းသမင်းစားအောင်ပါဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဒီနေ့ကနေပဲနှုတ်ဆက်ပါရဲ့ရှင်တက်တာပါသမင်းလည်းစားချင်လို့ရှင်လေဒီလိုလားစားလို့ရပါရဲ့ရှင်ဖိတ်ခေါ်ပါရဲ့နော်โอเคအားလုံးလည်းဘိုက်စားနေတော့ကြပါပြီသမင်းစားကြပါအောင်ဒါဒီဘုန်းတဲ့တော့ကြာโอเคကျေးဇူးတင်ပါရဲ့သုံးနှစ်ကလေးကနေပြီးရောဖေဖေကဒီစပင်ပုံစံပြီးထားပြရပါโอเคပါကျေးဇူးကြီးတင်ပါရဲ့နောက်ထပ်တည်ကျင်တာရှိလို့ရှင်လေမနေ့ပြန်ညနေ6:00နာရီမှာလာရောက်မေးမြန်းနိုင်ပါတယ်ရှင်ဖြေပေးပါမယ်နော်ဟုတ်ကဲ့ပါရှင်တတအလုံးချစ်ပါရဲ့ရှင်တတဟုတ်ကဲ့ပါတတချစ်တယ်နော်ဟုတ်ကဲ့ရှင်